มิงลาญาจามาชินในปีรองมอลลีวัดานีสลาบีราญจามูซีธนามังนัทนัสตงุเนซอนลาเนเซียนีญาคุณนายเจรุปยานีมอลลีวัดาตระเนมยาโกเตมยาบาเมชินดิกนี้ญานี6นายกวยเฉิงได้ถั่วชิเกเรเมซงปูเฉิงยามาในปีรองมา32ดีกรีเซลเซียส90ดีกรีฟาเรนไฮต์ยางโกมิโอมา30ดีกรีเซลเซียส86ดีกรีฟาเรนไฮต์เนမန္တလေးမြို့မှာ38ဒီဂရီဆယ်စီယက်တက်ရာဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့ညနေ6နာရီခွဲချိန်မိုးလေဝသကြိုးတို့မှာဖမ်းဝရာရှိတဲ့ပုံအရကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်တို့မှာတိမ်တင့်တဲ့မှာတိမ်ထူထန်နေပါတယ်မြန်မာနိုင်ငံမှာကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်ပဲခူးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးရှမ်းပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာမိုးတိမ်နှောင်များဖြစ်တွန်းနေပြီးအဆိုပါမိုးတိမ်နှောင်များရွေလျားရနေရတဲ့လျှောက်မှာလေပြင်းများတိုက်ခတ်ခြင်းလေပြင်းနဲ့အတူထိချုံခြင်းမိုးကြိုးပစ်ခြင်းလျှက်စီးလက်ခြင်းမိုးသီးကျွေခြင်းနဲ့နေရာကွက်ကြားမိုးထိချုံရခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်ပါတယ်ကျန်တဲ့ဒေသကြီးနဲ့ပြည်နယ်များမှာတိမ်တင့်တင့်ဖြစ်တော်နေပါတယ်။ဘင်္ဂလားပင်လယ်အော်ခြေနေကတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာမုတ်တုံလေးအားတင့်တင့်ရှိနေပြီးကျန်ဘင်္ဂလားပင်လယ်အော်မှာမုတ်တုံလေးအားတင့်တင့်မှာအားကောင်းနေပါတယ်။မြမပင်လယ်ပြင်မှာမြမကံဝင်တစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတရံမိုးတက်လေးပြင်းများကြောက်ရောက်ပြီးလှိုင်းတင့်တင့်မှာလှိုင်းကြီးနိုင်ပါတယ်။မိုးတက်လေပြင်းကြစဉ်ရေပြင်းပြင်းလေးဟာတနအိုက်ကိုမိုင်30မှ35မိုင်အထိတိုက်ခတ်နိုင်ပါတယ်။လိုင်းမြင်မှာမြမကံရတဲ့ရှောင်းနဲ့ကမ်းလွန်ပလဲပင်တို့မှာ6ပေမှ9ပေကန့်ရှိနိုင်ပါတယ်။မနှက်ပြံမွန်းတဲ့ချိန်ထိခမန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းနဲ့မကွေးတိုင်းဒေသကြီးတို့မှာနေရာကျကျဲစကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်မန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်မြောက်ပိုင်းနဲ့ကယားပြည်နယ်တို့မှာနေရာစစ်စိမ်နေကချင်ပြည်နယ်ရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းအရွှေပိုင်းကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာနှံပြမိုးထစ်ချုံရွာပြီးအေရဝတီတိုင်းဒေသကြီးမှာဒေသအလိုက်နေရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်၍မိုးကြီးနိုင်ပါတယ်နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်မနက်ဖြန်မွတ်တဲ့ချိန်ထိမိုးလေဝသအခြေအနေခံမှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။အနေဆုံးပူချိန်မှာ24ဒီဂရီဆယ်စီယက်85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်မနက်ဖြန်မွတ်တဲ့ချိန်ထိမိုးလေဝသအခြေအနေခံမှန်းချက်မှာမိုးတင့်တင့်ထစ်ချုံရွာပါမယ်။အနေဆုံးပူချိန်မှာ23ဒီဂရီဆယ်စီယက်83ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတဝိုက်တွင်မနက်ဖြန်မွတ်တဲ့ချိန်ထိမိုးလေဝသအခြေအနေခံမှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။အနေဆုံးပူချိန်မှာ26ဒီဂရီဆယ်စီယက်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်၊ရခိုင်ပြည်နယ်၊ပဲခူးတိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီးနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာမိုးပူလာပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေရှင်။